ကနေတဲ့အောင်ကျော်ဦးတောင်း9000ရပြီကိုအောင်ကျော်ဦးအောင်ကျော်ဦးတောင်း9000ရပြီဟုတ်ပါတော့အောင်ကျော်ဦးတော့အောင်ကျော်ဦးအောင်ကျော်ဦးထက်ပြီးတော့ဟာရေးပေးမယ်ရရသွားအေးစင်းနေအဲ10ကိုပေးကျတဲ့ဘက်ကနေ10ကိုပေးကျတဲ့ဘက်နေအောင်ကျော်ဦးတရားဆောင်ကဘောင်း9000နဲ့တရားဆောင်ကအဲတရားတော့ဘောင်း9000ရပြီဝေးကျော်ချိတ်ခေါ်တာပဲကိုကြီးနော်ဒါလေအဲတရားတော့ဘောင်း9000ရပြီအဲ10ကိုကျတဲ့ဘက်ကနေလူကြီးမာလဲအောက်အဖေါ်ကြီးအောက်ကြီးတာကြီးဘက်ကပေးတာ10ကိုအာမေအရလုံးကိုကြီးမရဘူးကိုကြီးတာကြီးဘက်ကလူတွေကတာကြီးဘက်ကျမှဖြစ်နေတယ်ကိုကြီးတာကြီးဘက်နေမှာတော့ဒီကရွာသားတွေလည်းဘော်တော်ဘောကြည့်တယ်သူတို့ကဘေးဆိုးနဲ့တိတ်မဆွဲကြဘူးတို့ကတည်းကအဲ့လိုဖြစ်နေတာ28ဒီနေ့ကအဲ့လိုဖြစ်နေတာဆယ်ကောင်ဘေးအောက်ကြီးယူမယ်ယူပေးလိုက်မယ်ယူပေးလိုက်မယ်ယူပေးလိုက်မယ်ကိုနော်တဆယ်ကောင်အကူကအဖော်ကြီးတာကြီးနော်အကူကအဖော်ကြီးတာကြီးဒီလိုင်းအောက်ကြီး900ရပြီဒီလိုင်းအောက်ကြီး900ရပြီဒီလိုင်းအဲ့ဒါကကိုအောင်ကိုအဖော်ကြီးတသိဒီလိုင်းအောက်ကြီးရပြီဒီလိုင်း900အောက်ကြီးရပြီညဆရာချစ်ကိုဘယ်လိုပေးတာလဲဆရာချစ်တသိပေးတာဆရာချစ်ဘယ်ဘယ်ယူဘာမှမပေးနဲ့တဲဘယ်ယူဆရာချစ်တသိမ်းမေးရတယ်ဆိုင်းကြီးပါဒီတိုင်းဆိုင်းကြီးပါတသိမ်း900ပါမမလောက်လေဟယ်လိုဟောက်ကကိုအမှတ်ပလောက်လေတူလက်ကြီးကိုရှိသေးလားလက်တူကိုရှိရတာကြီးပဲရှိသေးတယ်ရှိဟိုလက်တူကိုတာကြီးပဲရှိသေးတယ်ကိုလက်တူကိုတဲ့ဒီဟိုနေဖိုးနေမှာတူသူတို့ကဟိုပါကတူအလဲတောက်ဟိုကတူဟုတ်တယ်ဘယ်လောက်ထည့်ပြရမလဲကိုငါးဘုံယူမလားငါးဘုံယူမလားယူပါဦးငါးဘုံယူမလားโอเคထည့်ပြရပြီတော့ငါးဘုံโอเคမိုင်းနှစ်ဘုံနံပါတ်9000ငါးဘုံအမှတ်3လက်လားအမှတ်2လက်ပါအမှတ်2လက်ပါကိုကျော်ဆိုးခိုင်းမင်းပြေဖြိုးတန်းငယ်ပြေဖြိုးက3000ရောက်ပါသေးမင်းလုံးမရမှာနာမည်လွှဲမှာတော့ပြေလိုက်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 တန်းငယ်ပြေဖြိုးတန်းငယ်ပြေဖြိုးပြေလိုက်ပြေလိုက်တန်းငယ်ရဲ့တက်တဲ့ချိန်ကိုညီမမလားဒီမှာတောင်း3000ရပြီတန်းငယ်တန်းငယ်3000ရပြီတန်းငယ်ဒဲပါကိုကလာကြီးက3000တောင်းကိုကလာကြီးတောင်း3000ရပြီတော့ဘယ်လိုယူမလဲငါပလင်းဆွမ်းနောက်တော့မှယူသွားသေးတယ်လေကိုဘောင်းကတော့ okay ဘောင်းကတော့ဟဲ့အဲဆယ်လေးရှင်းသိပေးရတဲ့တာကြီးကဒါပြီတော့အဲဘောင်းကတော့ယူလိုက်မယ်နော်အာဒီမှာလို့ဟုတ်ချိုးပါဟုတ်ချိုးတောင်းငယ်ကဘောင်းကတော့တာကြီးအသားဦးဆိုတာတောင်းဦးလေတောင်းကဘောင်းကတော့โอเคตางไงคนน่ะอยู่ดีอ่ะงาอีกละเป็นงาเปียวดิไปละงาเปียวดิไปละได้เลยโชว์นี่ไปละพี่ก้องน่ะลูกดิมาดีดาไม่มาอูดิมาซิงแกซิงแกหลอกละนี่ดีนะป้องอ่ะดีด้านโหแท้ยีไปละยาละมาลูกจะซาวเว้ยซายอ่ะเล็กกี่บาทมาเอออ่ำห่ออ่ำห่อไปละกูตาวบะก็3000แท้ไปละมั้ยเนาะซาวเว้ยจอดเอาไว้3000เดี๋ยวดิตู้เดี๋ยวดิอ่ำห่อไปละอ่ำห่อไปกูได้ป่ะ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 ได
Dua malah. Yeah. Amat five over. Tahu tu, one more. Bina amat five over. Amat five over. Hello. Mai, mana jadi jual muka awak mai? Jono, kau mama bayi kau mama ayam apa, no? Eh, oh, apa kah? Boleh awak sini pun, jono, lebih rumah awak, no? Oh, apa five four bah? Apa lagi? Apa five four bah? Mana tali bela desi bah dia dek? Pida naik tahu, na tahu yang lain, cipilan. Pida naik tahu, na tahu yang api pida naik. Apa five four bah? Pida naik tahu, na tahu. Pida naik na tahu, mili api tahu. Apa five four bah? Tahu lu one four bah? Apa six four bah? Bah, six four bah. Four six bah, na tahu two four bah. Apa four six bah? Ah. 啊，都怕的兵，你要的。看我要刀，东南亚的技能。没事，看我要刀，东南亚的，看我要刀，东南亚的。来，咕噜咕，帮你啊。Hello。 老牛买来过，这刀菜不来，说那刀菜不来没有？OK，刀子刀菜不来，OK。牛蛋出，刀子刀，牛蛋出。哎呀！他没有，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 他
三亚的，三亚的，到那等一下呗，三亚的。哎，我的妈呀！俺们三万块，快三万嘛，到周末吧。三亚的，到那等一下呗，快三万嘛，到周末吧。那过去也不录不了，过去也不录不了，姐。 过水，过水，到的等于没啥嘞。过水，过水，到的等于没啥嘞。谁去跑不了嘞？谁去？谁去？都等于没去的。谁去？都等于没啥嘞。到，谁去？等于没啥嘞。我们没有。俺们三万吧。 俺们三万吧，俺们三万吧，三万六五。俺们哎三万吧，哎三万吧。Hello。哎，哥，大姨不干么要不？好好好，俺们哎三万到五六万五吧。哦，到五万五，到五万五好个，大姨不干么要不？ 过水，过水，那都等下不过。没有，没有，没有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 。没
seven kosoye bau la. Seven itu abi. Kosoye bau na day itu abi no. Bau na day ma. Ama less seven ma. Ama less seven ma. Tahu urut lepa. Hello. Aku meyara aku tahu mak kuawar tu, sana tu yara aku, tahu mak kuawar tu. Mana gue phone ni, rasau ni, rasau cina beruri, lolo orang pilih gue. Soi dia di, tadi bawa cipu mida aku. Oh, amat cuma lau tu, cuma lau fine, cuma yuwe aku, no. Yang zimu awa, zimu awa, dah nyoi bawa, zimu awa pilih aje, zimu awa sahur macam ni. Zimu awa, zimu awa, zimu awa.
မရှိသေးဘူးเนาะဇင်မျိုးကမရှိသေးပါဖုံးဆက်ပါဇင်မျိုးကဖုံးဆက်ပါကိုရွှေရေးဘောင်း2သိန်းเนาะကိုရွှေရေးဘောင်း2သိန်းရပါတယ်ကိုရွှေရေးတောင်းဟုတ်ပါကပါလက်7ပါလားလာ7လက်7လက်အမ7လက်ပါไอ้ละเพชรตัวพี่เนาะไอ้ละป่ะชิๆๆอยู่อ่ะตาพี่อ่ะอยู่มั้ยพอพอตาตะไถ่หลอกเลยอ่ะมาพี่อ่ะขนาดนี้โอ้หลูนี่ไม่ติดหูอยู่มั้ยสุดาอยู่นี่พี่รอจ้าเลยอ่ะแหละกว่าเฮ้ยเฮ้ยเฮ้ยสมมุติไปได้ตัวพี่อยู่กว่าอ่ําละไอ้บาละไอ้บาพี่ลงนี้เพี้ยนน่ะเนี่ยกูจะเนี่ยนะเนี่ยมาดูเนี่ยนะ2000อยู่มั้ยล่ะสาบยาอยู่มั้ยล่ะ2000เนี่ยเดี๋ยวขึ้นได้ออกมั้ยยาเนี่ยโอเคกูซ้ายอ่ะซ่ายาบาเลยกูซ้ายอ่ะซ่ายาบาเลยต้าโอบะก็บาต้าโอบะก็บา2ใบมาเลเวลซ้ายอ่ะซ่าโอเคบาอะมา11ไอ้ไปตัวบา11ไอ้บาต้าโอรู้11มาตัวนี้ผิดอ่ะนะဟုတ်တယ်ကိုအောင်ကျော်ဦးရေကိုမတရားနဲ့လည်းမြန်တော့မကြည့်အောင်ဖုံးရတယ်တော့ချောက်လာနေတာအာဖုံးနေရတယ်ကွာမဘလောက်လဲ11အမ11 8ပါပဲ11 8ပါကိုသားငယ်ကြီးမရတော့ဘူးเนาะအမှန်နဲ့ပြတ်နေတော့ပါကိုသားငယ်ကြီးအမှန်နဲ့ပြတ်နေတော့ပါအမတွဲဖြစ်သွားပြီနော်တွဲပါတာဝရဘာမှတက်တယ်ဗျ။တာကြီးလည်းကြောတာကြီးလည်းခီးပန်းနေလောင်းနေတော့ဘလောက်ရှိတော့အိတ်တွဲအမအိတ်တွဲဖြစ်သွားပါပြီအိတ်တွဲပအမတွဲအိမ်ပဲဟိုခြောက်မှာပါနော်ခြောက်မျိုးနဲ့ကြောင်ချာတော့ခွင်းပါဗျာပြလုံးချင်းမမဖက်နိုင်ဘူးဟုတ်ဘလောက်9တွဲအမ9တွဲပါအဲဇင်မျိုးအောင်ဖုံးဆက်ပါဇင်မျိုးအောင်เนาะမရသေးပါဘူးဇင်မျိုးအောင်ဖုံးဆက်ပါအဲမတွေ့နိုင်ပဲဟုတ်ရေးရေးပြီးပဲဘယ်လိုလုပ်ရလဲဒီပေါ်လာဒီပေါ်ပါကြအော်လေလိုက်လိုက်လိုက်ချောင်းလို့ဘယ်တော့အလားမင်းမင်းတို့ကဒါလည်းခေါင်းလာမကိုက်ဘူးဒါမှမထိုးလိုက်ဘူးအမှတ်9တွဲပါအေးမင်းဆောင်းနေတဲ့ကောင်ကြီးကိုထိုးဖို့လက်တွဲတော့လက်တွဲပါဟာအေးအားလုံးမကြောက်မကြောက်ဘူးလေဟုတ်တယ်ဟုတ်တယ်တာကြီးဖောင်းတယ်ဘာဒီဘက်ဒီဘက်ကျတာလဲအမှတ်ပြက်လို့ပါကျတော်စီနော်အမှတ်ပြက်နေတော့ကျတော်စီငါလုံးမိပဲနော်အမှတ်ပြက်နေတော့ပါဗျမွေးမွေးမွေးပေါင်းနေကွာဘယ်လိုတော်ရင်ရင်မတော်ကြတာမှတ်ပါလားလမ်းတွဲပဲအမှတ်9တွဲပါ9တွဲလက်တွဲကအမှအဲ့ပေါ်တီလုံးရရ9ယူခိုင်းတာခိုင်းတာအမှကြည့်လိုက်အဲ့တော့9ပြီနော်လေစားပက9ပြီ
အမတွင်နိုင်မယ်တရားမသာမရဘူးကလေရဲကြမလို့ဘူးဒီကပြလိုက်ဖော်လို့လားနိုင်တွဲပါခွေစံတွဲထိုးကြခွေခွေစာပေးရခွေ6မြို့နဲ့ဗနော်မကွေတိုင်း6မြို့နဲ့ကြောင်စာတော့ယူပါပါကတွေ့နိုင်ပါပဲနောက်ပွဲလေးရှိအောင်ပါရှိအောင်ပါကိုယ်ကိုယ်ကျန်တော့ကြပါကိုမိုးသိဒီရလေအနောက်တွေဟိုစမတ်တွေဟိုတို့မိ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 အာနေပါဒီမှာဘုံမသားရေပါရပါနိုင်ပြီရအဘနိုင်ပြီရပါပါရအမလက်တွဲပါနော်လက်တွဲပါလက်တွဲပါစေမဆနမပါနော်စေမဆနမနေရလောက်ကောင်းလို့ကလေးရောက်တဲ့ဆောလို့ပဲဒါပေမဲ့နှစ်ယောက်တည်းဆောရင်ကတော့ဘယ်ရှင်ရောနားမမသိနားပါသေးဘူးဘာလဲညီမလားဆက်လာပါဒါကြီးတို့ခီးလဲပန်းလဲပွဲလဲပန်းပါလေဗျာပွဲလဲနေရှိသီးကိုဆော့နေတာဟယ်လိုကိုမရဘူးကိုကြီးအမှတ်ပြတ်နေတော့ကိုကြီးဟောအေးဘာပရမချီးဖွင့်နေသူတာကြီးတို့ဖွင့်လာတာပေါ့ဟောအမှတ်ကိုကြီးဟိုအမှန်ရမယ်လေဟုတ်ကောတယ်လားလေလူရှိရည်တော့ဟုတ်တယ်ခိုင်းတာခိုင်းတာဘာဖြစ်ဘူးဟောစားပေးပေးတော့ပါဟောဟောကောင်းတယ်ရဟောဟောဘာလို့မလို့နေပြီးတော့ခေါ်ခဲ့ပါမယ်နေပြီးတော့ခေါ်ခဲ့ပါမယ်ဗျဟေးဒီလိုဟောဒီလိုဟောလေရေဘာခံရပါမယ်ရအမီမီရမဲ့ပဲရပါရမဘလောက်ဟိုပါလေ11တွဲလဲပဲအမတွဲလဲပါမှာတွဲလဲပန်းဘုကျောင်းနိုင်ဝိုင်းနိုင်ပဲအဲ့ဒါလိုင်းကောင်းတယ်လိုင်းကောင်းတယ်ကဲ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 ထိုင်ရမယ်ထိုင်ရမယ်ခေါင်းရပါအရင်ဟာသူရပါ
他们找来的，没上。没不到嘞。后来。啊，没后来嘛，会找人家后来嘛嘛。啊。啊，没怪来嘛，会找人家怪来嘛嘛，怪来嘛。嗯。他们怪来吧，兄弟！来吧，怪吧，来吧，怪！弟弟，干什么？干嘛呢？干老嘛事？干嘛呢？干嘛事？他们拽怪吧，拽怪！打我都怪我倒霉，那都还怪吧别。Hello。Hello。呀呀呀！停了停了，你老大了。Hello。哎，好家伙，不要脸。没压着，怪要着一个没压着呢。慢了，哥，慢了。